ဗမာမျိုးသားတော်လှန်ရေးတပ်မတော် Burma National Revolutionary Army BNR ဖွဲ့စည်းကြောင်းကြေညာချက်စာအမှတ်စဉ်1မြင်းဆောင်1ရက်စွဲ9ရက်စက်တင်ဘာလ2023အမိမြန်မာပြည်သူပြည်သားများအားလုံးစစ်ကြုံဘဝမှအလုံးစုံလွတ်မြောက်ရေးအတွက်လူထုတရက်လုံးမှအင်တိုက်အားတိုက်ပါဝင်သောလူထုတော်လှန်ရေးကြီးတရက်ကိုဖြတ်တန်းဆင်နွှဲနေသည့်ကာလတစ်ခုဖြစ်သည့်အားလျော်စွာအကြမ်းဖက်စစ်အာဏာရှင်အုပ်စုကိုစန့်ကျင်တော်လှန်နေသည့်မြမနွေဦးတော်လှန်ရေးသည်နှစ်နှစ်ခွဲကာလသို့ရောက်ရှိလာပြီဖြစ်သည့်တိုင်မြမနွေဦးတော်လှန်ရေးအရှိန်အဟုန်သည်အားကောင်းနေစေဖြစ်သည်မြမတမိုင်းကြောင်းတွင်အကြမ်းဖက်စစ်အုပ်စုကိုလက်နက်ဆွဲကိုင်တိုက်ပွဲဝင်နေသောတိုင်းရင်းသားတော်လှန်ရေးအင်အားစုများရှိနေခြင်းနှင့်အတူယနေ့နွေဦးတော်လှန်ရေးမှပေါက်ဖွားလာသော Generation Z လူငယ်များဖြစ်သည့် PDF Local PDF စသဖြင့်အသွင်မတူသောအင်အားစုများသည်လည်းဘုံရန်သူအကြမ်းဖက်စစ်ကောင်စီကိုဆက်လက်တိုက်ပွဲဝင်ရက်ရှိသည်ထို့ကြောင့်မြမလူထုနှွေဦးတော်လှန်ရေးယနေ့လိုအပ်ချက်အရတောင်းဆိုလာသည့်မြမပြည်သူလူထုနှင့်မြမနှွေဦးတော်လှန်ရေးအကျိုးကိုရှေ့ရှု၍ဗမာအမျိုးသားတော်လှန်ရေးတပ်မတော် Burma National Revolutionary Army BNR ကိုတရားဝင်ဖွဲ့စည်းကြောင်းကြေညာလိုက်သည် BNR ၏ရည်မှန်းချက်များဖြစ်သော1တိုင်းရင်းသားအလုံးတန်းတူအခွင့်အရေးရရှိသည့်စစ်မှန်သော Federal Democracy ပြည်ထောင်စုပေါ်ပေါက်ရေး2လွတ်လပ်ခြင်းတရားမျှတခြင်းဒဏ်လူညီများခြင်းနှင့်ငြိမ်းချမ်းခြင်းတို့ကိုအခြေခံသည့်နိုင်ငံရေးမူဝါဒတရက်ပေါ်ပေါက်ရေး3စစ်အာဏာရှင်စနစ်ဟုသမျှအပြီးသက်ချုပ်ငြိမ်းရေးအတွက်အမျိုးသားညီညွတ်ရေးအစိုးရ NUG နှင့်အတူမြေပြင်တော်လှန်ရေးအင်အားစုများဖြစ်သော PDF များ Local PDF အင်အားစုများတိုင်းရင်းသားလက်နက်ကိုင်အင်အားစုများအားလုံးနှင့်လက်တွဲပူးပေါင်းတိုက်ပွဲဝင်ခြင်းဖြင့်မြန်မာပြည်သူလူထု၏အသက်အိုးအိမ်စီးစိမ်တို့ကိုကာကွယ်နိုင်ရေးလေစကိုင်းအပါဝင်အညာဒေသ၏ကံကြမ္မာကိုအညာဒေသရှိဤသူတို့သာဖန်တီးခွင့်ရရှိနိုင်ရေးမှသည်မြန်မာတိုင်းနိုင်ငံလုံးအတိုင်းအတာဖြင့်မိမိတို့ကံကြမ္မာကိုမိမိတို့ဘာသာဖန်တီးနိုင်သည့်အခြေအနေသို့ရောက်ရှိနိုင်ရေးစသည့်မူဝါဒကြီးများကိုမန်တိုင်ပြု၍အကောင်အထည်ဖော်ဆောင်ရွက်သွားမည်ဖြစ်သည်ဗမာမျိုးသားတော်လှန်ရေးတပ်မတော် Burma National Revolutionary Army BNRA